Là ô quá. Là ô quá. Ok bà bia, mình là bà. Ở bên trên là ô bà. Dạ bà đấy. Ở bên trên là ô bà. Ở bên trên là ô bà. Nong chu ma kara ba ya do ra di niya ma di u ya nong chu ta ma yong ma ba ma wan la ba Sabit Singh, love one, ba? Joy, jump here. You might love it, but you've never heard of it. Only one can be a jump here. Oh, my God. Sabit Singh, love one, ba? Oh, I would say one lover. Matabare, non choto, matabare. Matu lover. Down there, put Krugan, we are two times your man. But well, meow, yeah. Nenelly gone, Nenelly lodging. Sabit Singh, do la ba, la do ba. Anh ấy nói xong việc này rồi. La do ba. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Nào mà đấy, mà ta phải chơi đi qua mà. Lúc này là nhà mẹ chiếu mà thế. Nhà mẹ chiếu là thế. Nào chú, mất tập vào đấy. Mà phu qua mà. Phải ra cái lý do này là. Không phải vậy, phải ra lý do này là vậy. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hello Nhiều bữa bây giờ nè rồi, nhiều bữa Nhiều bữa chẳng mất luôn nhau kìa Màu hả? Nhiều màu nè chẳng mất Nhiều bữa Nhiều bữa nè Nhiều bữa Nhiều bữa thì mà đây là cháu gì là bố hoa cả Ờ, hốc Nhiều bữa nè, hốc bà đây mà phu quá mà đu phu quá đấy à bây giờ phu đu quá ông bà chọn giờ phải giờ nên đi vô là còn cho mình nói cho muốn kẹn à Cô quê đấy,
အဲ့လွင့်မေးပါတဲ့အင်ဂျီလေးတောက်ပြီးကြည့်ကြည့်နေလို့တဲ့ညအင်ဂျီမသားတော့ကြာပြီဗျာမင်းနဲ့တချင်းလိုပဲချင်းလာမင်းနဲ့ကောင်းတယ်ပဲမင်းနဲ့လာပါမဖို့တူပါအဖေမပါဘူးတော့ဘာလို့ပြောနေအောင်တခြားကြည့်ရောထွက်သွားတာ5ခုလေးဒီလိုထဲမှာ5ခုမှပါတာ4ခုပဲပါတာ5ခု5ခုဘာလို့ပြောနေဆာဗစ်ချင်းတူဖို့ပါအောင်ရကိုရောက်ရောက်ပြန်ဖုံးဆက်လိုက်မယ်။ငါးခု၅ခုနော်။အဲဟုတ်ကောချမ်း။ဖုံးရည်အဲ့ဒါတခြားလေးလုံး။စာပဲချေဖို့တူပါ။စက်ကြီးညောင်းလာ။နည်းနည်းနေလား။ဟုတ်ရောပြီးရအောင်။ဟုတ်ဟုတ်။စာပဲချေတူဖို့ပါ။ဟမ်ယောအေးဟုတ်တယ်အဲ့လိုမျိုးတောက်မလားကိုကြီးတောက်မလားတောက်မလားကောင်းစရာမတက်ပါနဲ့ကောင်းရတယ်ထိုင်ခက်တယ်ဗျာအဲ့ငါးပေးနှစ်ကိုလည်းပြင်ရိုက်တာအာကြီးနေရဟုတ်ပါရဲ့ဗျာအိတ်ခံနေရအေးမေမဟုတ်ဘူးတိကူပါဖေးကိုပြောတာဒါပေမဲ့ဟုတ်တယ်ပြောလို့ဘိုးသူရိပါဒီကတခြားတော့တော့ကြမဟုတ်ဘူးတစ်သိန်းဆိုရင်ဗျာရော်ပြီးတော့မှတော့ကြတော့ကနားကမဟုတ်ဘူးပြောတာကိုခံရမှာတော့ကျိုးတော့တာအေးကောင်းစီကပွားလေးနည်းနည်းတော့ပြင်းလာပြီဗျာမာရီဘယ်လိုလဲအဲ့ဒါလေးတော့မသိဘူးလားဗျာအကုန်လုံးတော့ဟုတ်ကဲ့3ခုပါမဟုတ်ပါဘူး98ပါအပေါင်းမင်းသားဖုံးမကွဲသေးဘူးဗျာ9ခုမနေ့ကနေ့က98ကွဲဖို့နည်းနည်းပဲလိုတာမဟုတ်ဘူးဗျာသားတော့တာပြီးတယ်မလားငန်းကိုတိချာတော်တယ်လို့ကဗျာဒါကမတော်ဘူးလောက်လိုက်တာဟုတ်ပါတယ်မမေဆုတော့မဟုတ်ဒဇိုင်းကလာတော့လို့ရော်လိုက်လို့တော့ကြတော့လိုက်ပြန်တော့လို့မကောင်းဘူးပြီးရမလားကင်တာမောင်ဝဲလာပို့သူရိပါသာဘချိန်3ဖို့ပါဟဲ့ဟဲ့သာဘချိန်ဖို့သူရိပါအဘချေ3ဖို့ပါ။နောင်ချိုပဲနားပါလေတဲ့။နောင်ချိုဓမ္မယုံ။အောင်စရဓမ္မယုံပါပါဗျာ။ဟမ်။တောင်ရက်။ဟောတောင်ရက်ဓမ္မယုံပါပါဗျာ။ဝေးကောင်းလား။ဝေးဟမ်ကောပေါ့မလားငါးခုမပါလေရဟမ်ကြီးလားငါးခုမပါလေဒီထဲမှာတော့ငါးခုမပါဒီထဲမှာကိုမမပါပါအဲ့အောက်မှာဒီအောက်မှာတယောက်စားနေပါဟဲ့အလုံးထိုးရင်ကျွန်တော်စီမှာထိုးလို့ရရင်တော့ထိုးကြီးလက်ခံတယ်ကျွန်တော်ကမရောဘူးဇလန်းစားဟမ်ဒီရောဟုတ်ပါဘူး။ဟာဒီတော့ကဘယ်လိုလဲ။ဟုတ်ကဲ့။ကောင်းတော့မယ်။ခွေးတော့မလို့။ဟိုကွာတိတ်မရှိသေးလို့လေမရှိသေးလို့။တဖေးသွားတော့အောင်မယ်တဲ့။နောက်ပြီးကြရင်။တဖေးတဖေးသွားတော့မလို့လိုက်မလား။တဖေးသွားရှင်နောင်ချိုလာခဲ့။တိုက်မယ်။တိုက်ရတာ။တကြီးတူမတော့ဘူး။ငါးပါ။ဒီမီးခွေးတန်းတန်းတော့ပွေးရလားဒီမီးခွေးတန်းတန်းဒီတန်းတန်းတော့အဲ့မှာရှေ့မှာမီးခွေးကြီးဆက်လိုက်လို့ပွဲလာတယ်အဲ့ဒါလေးဆက်လိုက်ကမရောလေဒီအာဂသာခွေးဆက်လိုက်တော့လို့မရမေးကြည့်ပါလားမရလဲတော့တယ်ကျွန်တော်ကအာဂသမားမဟုတ်ကျွန်တော်ကမလေးပါညောင်းလေးတော့ဒီကြီးတော့ပါပါပြီးရစ်ပါဒီပါရာဒီကပြင်းပြလာလက်ခံရောဒီကဘယ်မှာလဲမစစ်တူပါတော့ကြီးရမလို့ခေါင်းလားစီကိုစီကိုပဲပြောတယ်လောင်းပါတယ်ဘာဆွဲပန်း3
subject 37 ပါ ဟုတ်ကဲ့ဗျငါကူကမနက်ကထွက်သွားပြီသာဝေချိန်73ပါဟုတ်သာဝေချိန်37ပါဒီကနေ့လာလေးတော့ချစ်တယ်ဘာလဲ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 ဟုတ်ကဲ့ဒါလည်းမှန်ပါဗျာဆာဗချင်း74ပါ74ဟုတ်ဟဲ့ကျောင်းပြောက်ပါပါရက်ပဲလိုက်ပါဘတ်အိတ်ဖို့ပါပြောပြပါဦးနဲ့အားလုံးဘုဘသူ၃ယောက်ပြောခိုင်းတာလားညစားနေလည်းမမြင်ရတယ်ဗျပင်ထောက်လာတော့ဆော့ဗစ်ချိန်၆၈ပါဆော့ဗစ်ချိန်၈၉ပါဘပူအိပ်ပါနောက်သူကကိုဆိုမချစ်ဝေမခဘူးလားဗျာတဲ့အကမရှိဘူးတို့ရအကမမရှိဘူးတဲ့ခေးသွားတယ်တဲ့ကိုကြီးဘအိပ်ဖို့ပါကြောင်တော့စားတယ်ဗျာကျောင်းပြစားပြီကကပူကျောင်းပြစားပြီ open မတူတာအဲ့ဒါတော့မသိဘူးဗျာဟုတ်မထင်ပါလေဗျာကပူစားမယ်လို့ထင်ပါလေဗျာမအိတ်ဖို့ပါတော်ချို၃မတက်ပါလေမ9ဖို့ပါအဲ့ဒီပြောရအောင်အမွေလိုက်ပြရတယ်အဲ့ဒီအဲ့ဒီဘူးနိုင်ပါတိုင်းဖို့ပါတော့မမေးလဲဗျသူတို့ကပလူးလို့ဟောတာလို့လည်းမမေးရနဲ့ဗျသူညာဘက်လိုက်လွှဲတဲ့ခါကျရင်တော့ဥပမာပြောလိုက်တယ်တိုင်းအောင်တောင်းစီကတိုင်းအောင်ခေါ်လာပါလေဟုတ်ကဲ့ကျွန်တော်ဒီမှာတိုင်းအောင်ခေါ်ပါတယ်ဟုတ်ကဲ့ရောက်ထိုးပါမယ်ဘာမှမပြောတာဘူးဘောစီတာနဲ့ကိုယ်နဲ့ကိုယ်ကူဝမ်းပေးတယ်ဆွဲမလားတဲ့ဘောနေရတယ်ရေရိုးထိုးဆိုဆွဲတယ်ဗျခတ်ပေးမယ်ဗျာညလုံးအဖွဲ့ညရေရိုးဆိုစင်ပြေတယ်ဘယ်နဲ့တော့ဘယ်တဲ့ဘောင်းလဲကိုကိုကိုပြန်ပြောအောင်ရာပါတော့ကောင်းပါလေဒီစက်ကြည့်အောင်ဆက်โอ้ต้องเอานอไลฟ์เลยดูว่าดูว่าสัตว์ดูมาซะเอาเลยครับดูเอาไฟกองลูกทุกคนดูเปลี่ยนยกคว้ยล่ะครับโอเคโอ้แม่บลาแม่ไม่ดีมาไฟไนมาဘယ်လိုပြုတ်လဲဘလို့တဲ့
ကောင်းစရာမတက်ပါလဲစနိုင်ပါဟေးအောက်ကားဟေးမစွတ်တက်ပါလဲဗျမဆဲပဲနိုင်ပါကောင်းစရာနှက်ချွတ်လိုက်ရဲ့ဗျချုပ်ခိုးရဲ့ဗျဟုတ်ကဲ့ရေလေးရှိတော့အေးချမ်းပါရဲ့ဗျ။နောက်ချုံတော့မတ်တက်ပါလေ။မလတ်ဆဲပဲမှာ။ဆာဗစ်ချင်းဆဲဗင်းလက်ပါကောင်းကြလို့မတ်တက်ပါလေမအိတ်လက်ပါအဲ့ချင်းနဲ့မှပန်ကလေးပြလိုက်တာဖွင့်နေအောင်အဲ့လေတင်းကြီးလက်ပြလာတော့ဟမ်တင်းကြီးလက်ပြလာဘူးလားတင်းကြီးလက်သွားတယ်တင်းလေးလက်တင်းကြီးလက်တော့မသွားဘူးတော့သွားပါလေဘာဘာတရားအဲကိုအိတ်တရားသွားတယ်เฮ้ยเดี๋ยวจะลงมาตัดบาเลยมาละออกบาว้าวโอเปนสิงโกซ่าได้ดีอยู่ยะแต่ได้ก่อนแน่นี่ก๊องเสียไหนละไทยนี่กูจะกระมุเลยดิอ่ะเราไม่ดีอยู่ยะจะชุบละเอ้ยเออตีอ่ะจ้อไลน์เลยအဲ့ဒါပဲပြီးရကြမဝမ်းလပ်ပါအဲဒါချက်ချက်သာဝချင်းလက်ဝမ်းပါရက်ပင်လည်းတဲ့ဟိုလာချာဟုတ်ကဲ့ဗျရက်ပင်လည်းတဲ့ချပြီးတဲ့ကောင်းတာပေါ့ဘယ်မှာသွားစီရမလို့လဲခိုင်တော့ရုံမလတ်ဝါမအားလာရောက်တက်တယ်ဆာဗစ်ချင်းဝမ်းလပါစာဝချင်းလက်ဝမ်းပါလောင်းပါလေကောင်းကြမတက်ပါလေဘဝအောပါကောင်းစရာကအမတ်ရင့်နေပူကောင်းနေ။ဆာဗစ်ချင်းဝမ်းအော်ပါ။ဟောပါဗျာ။ဒီတက်ဆောသွားထုတ်တာဘေးထုတ်ဝိုင်းလုံး။ကောင်းစရာလိုက်ပြီးတော့ပုတ်သွားတာကောင်းပါဗျာ။ဘဝအော်ပါဝေးပါလေသာဝချင်းဝမ်းအော်ပါအာနှစ်ထပ်ပြီးပါဘူးသာဝချင်းဝမ်းအော်ပါကြားပါလေဗျအကြောင်းစားချုပ်လိုင်းလုံးကြားဘတ်တူးဝမ်းပါကောင်းစရာမဆွတ်တက်ပါလေမဟုတ်ဝမ်းပါ
มาเข้าวัวมาลองมาเลยตาบิเชงวัวเข้าบ้าไปไล่มาไปไล่มาไปกันเลยเนี่ยจะเอาข้ามาจะเอายูยูยูจะข้ามเดี๋ยวจะนั่นเป็นได้เนี่ยเอาไปนะเอาจุดตรงมาจับไปมาทุ่งเข้าไปมาเอาดูบ้างอย่าสงสารมันเลยเขยันยาละดีเนี่ยปุ๊บไปนะเอาเงินมาเจ้าไปเลยน้องชูเสียมยาวเลยเหรอฮะน้องชูน้องชูเสียมยาวเลยเอาไปเลยเสียมยาวไปเลยมาควายดูบ้างอาพี่ละมาดูป่วยมั้ยน้องเสียเดียวแล้วก้องน่ะหมูเปียตะพาตีนต้องก้องใหม่มาปอยจูวะเอาละเชิงจูปอยมะเราจะต้องมาจับอะไรมา3 point มาทางอ่ะ6มาสวบาเลยเราได้อ่ะยอมป้าเนี่ยพูดดีป่าวเราทัวร์ก่อนเลยจ้องเสียมา point 3ป่ะวีป่ะยะจ้องเสียปุ๊ดน่ะญาติเลยเปียวุ้ยตัวเลยเปียมา3ป่อยมา16มาแล้วเหรอเอาไปแล้ว16มาป่ะเปียทำไปเจม3ป่ะส่งมาป่ะเปียนี่มันเอาเอนายเชอรี่เดี๋ยวไปจ้าบ่เนี่ยนับไว้ชินแล้วไม่เบามั้ยตะเบลี่บ่าอีပြောจินเลยตะเบลี่ม้อนี่ม้อนี่เด้เจ๊บลาวจีได้ซอคุ้นหยาจีบ่าเปียเอฟซีตะบู้เจ็บบ่เปียเมียก็บ่าပြောจินมาเด้เมียงาแน่บ่ซ้อจินน่ะมะล่ะเมียอ่ะหนูนี้ลูกเมียงาแน่มาอยากอยู่นี่พี่เล็ดล่ะเมียงาแน่มาก้าวบ่เนาะเนาะตะเบ้จ่อยาเอาเอาตอกเป้ดิชื่อตึกเอามาเปียอารมณ์มามิงกามาเปียเมนตาโปรแกรมน่ะจี้จินเด้อาปี้นี่บ่าเสียเลยเด้ฮอกแก่บ่าเปียเปียวไล่บ่าเนาะပြောရဲသူကွန်မန်းလေးပြန်ကြည့်တယ်ဗျာလာခေါင်းကိုထေးတယ်ညဘယ်လာခေါင်းมาလဲဗျာကျွန်တော်မသိဘူး